အော်တိုဘာလ15ရက်နေ့ညတဲ့ကနေပြည်တော်လေးစိတ်မှာဖမ်းဆီးခံထားရတဲ့ဖြိုးကုတ်ကိုတင်ဆက်ကိုပထမဆုံးအကြိမ်ဖြစ်ဇန်နဝါရီလ3ရက်နေ့ကနေပြည်တော်ဒက္ခိဏခရိုင်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။အခုရုံးထုတ်တာဟာနေပြည်တော်ကအမှုတပ်ဖြစ်ပြီးဖြိုးကုတ်ကိုတင်ဆက်ပါ10ဦးကိုပြီးခဲ့တဲ့ဒီဇင်ဘာလ21ရက်ကစွဲဆိုထားတဲ့ရာသူကြီးပုံမှန်5ခုတရားခံပြည့်အမှုတမှုအပြင်ဒီကနေ့ရုံးထုတ်မှာတော့နောက်ထပ်ပုံမှန်4ခုနဲ့ထပ်မံတရားစွဲဆိုလာတာဖြစ်ပါတယ်။ကိုယ်တက်စားလို့အဲမှာပုံပုံသွင်းမှုဒီပုံမှာရှေ့တရားဆွေးတရားတမှုနော်တက်စားနေ့မြင်တော့ရာဇဝင်းချုပ်နဲ့နေ့မြင်တော့2018မှာတက်စားရဲဘုတ်ချုပ်ကိုကြွားတဲ့ပုံမှာဟာလာဒီတရားခံချုပ်ကိုတက်စားရင်တက်စားရဲမြင့်ဆွေးဆော်ရင်းထိုက်တယ်ဆက်သွေးဒီပုံမှာ68ပုံထပ်ပြောနောက်တစ်ခါတက်စားကတ်ဆွဲပါတယ်တက်စားနောက်တော့တုံးကျသွေးကျူမှာ3ရင်းဆောင်2018မှာဒူရဲဘူးမြစ်စွားဒီပေါ်မှာဖြိုးကူကိုတက်တာဆက်သွေးရင်းဒီပေါ်မှာ68ပဲတခါထပ်ပြီးတရားဆွဲပါလေအဲ့ဒါကဒီဆွဲတာတော့ကျသွေးကျူမှာကျသွေးကျူ3ခုပေါ့ဒါကိုဆွဲတယ်တခါညာဆွေးတင်းတူတခါဆွဲပါလေခင်ဝင်ကြီးအောင်ဦးတင်ဆိုင်ရဲ့သားဖြစ်သူဖြိုးကူကိုတင်ဆိုင်ရဲ့အခုယုံချိန်ဟာစုစုပေါင်းမိနစ်20လောက်သာကြာမြင့်ခဲ့တာဖြစ်ပြီးအမှုတွေကိုစစ်ဆေးခြင်းမရှိခဲ့ပဲတရားခံရှင်းနေကိုယ်တိုင်လွှဲပြောင်းခြင်းရုပ်သိမ်းခြင်းတွေသာပြုလုပ်နိုင်ခဲ့ပါတယ်။နောက်လာမယ့်ဇန်နဝါရီလ10ရက်နေ့ရုံးချိန်မှာတော့တရားခံပြေးကြော်ချမ်းခြင်းနဲ့ပတ်သက်ပြီးစတင်စစ်ဆေးမှာဖြစ်တယ်လို့ဒုတိယခရိုင်တရားသူကြီးဦးခမောင်ထွေးကတရားခွင်အပြီးသတင်းသာရှင်းရမှာပြောပါဗျ။ဒီကိုကျွန်တော်တို့ကဒီဟိုကတော့တရားဆွဲတဲ့ဟာကိုကျွန်တော်တို့ကလက်ခံလာတယ်။ပြီးတော့3ရက်နေ့ဒီနေ့ဒီလိုဖြစ်ခဲ့တဲ့ရှင်းတဲ့အဲ့တော့တရားခံရှင်းရှိနေတဲ့ကြောင့်ဘာလဲ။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 ဟုတ်ကဲ့အခုတော့အခက်ရတယ်ဟိုဒီဘက်မှာတက်လို့ပါအဲ့ဒါအခုတော့တက်အခုတော့ဒီနေ့ဆိုတော့ရေတုံးတဲ့ဈေးတရားကိုအဲ့ဒါဈာယူလို့ပါဈာယူလို့ဆက်လိုက်အဲ့ဒါရေဦးမင်းကြီးကိုကြည့်လေဒါဘာလဲဒီဈာယူကတော့ဘာကိုကြည့်လဲအဲ့ဒါရေဟုတ်လိုက်လို့ကျော်တော့ဆက်ပြတဲ့ကကြတော့ကဒီနေ့မှာအခါထပ်ပြီးတော့မှဒီပုံကဆန်းနေတာတက်တဲ့အမှုပေါ်တခါထက်တယ်နေပြီးတော့တက္ကိနခရိုင်တရားရုံးမှာဖြုတ်ကုတ်ကိုတင်ဆန်းကိုမွေးစေဝါနေစိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာဥပဒေပုံမှလက်နက်ဥပဒေပုံမှစစ်တော်ရေးဥပဒေပုံမှနိုင်ငံတော်အထိမ်းအမှတ်တစ်စိတ်ပုံမှ9ခုလို့အပါအဝင်ရာသူကြီးပုံမှ10ခုလို့နဲ့တရားဆွဲဆိုထားပြီးဇန်နဝါရီလ10ရက်နေ့ရုံးချိန်မှာတော့အေလာရဲစခန်းနဲ့တက္ကိနရဲစခန်းတို့ကမြန်မာနိုင်ငံလူဝတ်အပ်ဥပဒေ9ခုနဲ့ထပ်မံတရားဆွဲသားမှာဖြစ်တယ်လို့ပြန်တရားသူကြီးကတရားခွင်လင်းပြောကြားထားပါတယ်ခင်ဗျာ